ကရင်မြို့သားအစီယုံကော်သူလေအုပ်ချုပ်နေမြေဒုတထုခရိုင်တထုံမြို့နယ်တွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်မှလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်တာကြောင့်အရက်သားပြည်သူ2ဦးသေဆုံးက3ဦးထိခိုက်ဒဏ်ရာရရှိခဲ့သည်ဟု KNU ဗဟိုကသတင်းထုတ်ပြန်သည်အာဏာသိမ်းအကြမ်းဖက်စစ်ကောင်စီတပ်မှပြည်သူလူထုများအားပစ်မှတ်ထားပြီးပြည်သူလူထုများနေထိုင်ရာကျေးရွာများအတွင်သို့ရည်ရွယ်ချက်ရှိရှိပစ်မှတ်ထားကာလက်နက်ကြီးများဖြင့်ပစ်ခတ်တိုက်ခိုက်ခြင်းနှင့်အကြောင်းမဲ့လက်နက်ငယ်ဖြင့်ပစ်ခတ်တာလို့ဘီးလင်းမြင်သာရောင်၌တက်ဆွဲထားသောအာဏာသိမ်းစစ်ကောင်စီလက်နက်ကြီးကုန်းစခန်းမှလက်နက်ကြီး၄လုံးပစ်ခတ်ရာတောက်ရဲကျေးနယ်ရှိတောင်ကလေးရွာနှင့်ရွှေအင်းတုံရွာထဲသို့ကြားရောက်ပောက်ကွဲခဲ့သောကြောင့်အဆိုပါအရက်သားများတေဆုံးနာထိခိုက်ဒဏ်ရာများရရှိခဲ့တာလို့ KNU ဗဟိုကထုတ်ပြန်သည်။ဩဂုတ်လ18ရက်နေ့မနက်9နာရီမိနစ်နှစ်ဆက်ခန့်တွင်တောင်ကလေးရွာအနားရှိမစောတရာအနီးတွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့ဝင်များနှင့်တော်လန်ရေးအင်အားစုတို့အကြားတိုက်ပွဲဖြစ်နေချိန်တွင်အကြမ်းဖက်ဗမာစစ်ကောင်စီတပ်ဖွဲ့မှတောင်ကလေးရွာတဲကိုပစ်ခတ်လိုက်တာကြောင့်တောင်ကလေးရွာ၅ထပ်ကြီးအပိုင်းနေစောမောင်းနိုင်ဆိုသူသည်ကြီးစံထိမှန်တေဆုံးခဲ့ရသည်ဟု KNU တထုံမြို့နယ်သတင်းတာဝန်ခံကပြောပါသည်ကရင်ပြည်နယ်ကော့ကရိတ်မြို့နယ်ဂျုံတိုးတွင်ပုံမှန်အနေထားရှိပေမဲ့ခမရ945နှင့်946မှအကြမ်းဖက်ဗမာစစ်ကောင်စီတပ်အရာရှိတချို့သည်တိုက်ခိုက်ခံရမှာစိုးရိမ်လို့ညဘက်တွင်နေရာပြောင်း၍အိတ်တာရှိနေသည်ဟုတော်လန်ရေးသတင်းရင်းမြစ်ထံမှသိရှိရသည်ဂျုံတိုးနယ်မြေတွင်နေဘက်မှပုံမှန်အနေထားရှိပေမဲ့ညဘက်တွင်တော်လန်ရေးတပ်ဖွဲ့များတိုက်ခိုက်လာမှာကိုစိုးရိမ်လို့အခုလိုနေရာပြောင်း၍အိတ်တာဖြစ်သည်ဟုသတင်းရင်းမြစ်ထံကဆိုသည်ကျုံတို့ဘက်မှာပုံမှန်အနေထားမှာတွေ့ရတယ်ပုံမှန်သွားလာရှိတယ်ဒါပေမဲ့ညဘက်မှာ945နဲ့946ကအရာရှိတွေကတိုက်ခိုက်ခံရမှာစိုးရိမ်လို့ဂျိုင်းတရားကိုဖျက်ပြီးနေရာပြောင်း၍အိတ်တာလုပ်နေတာရှိတယ်မင်းညာက9နာရီကျော်ချိန်မှာအဲ့ဒီ945နဲ့946အရာရှိတွေကဂျိုင်းတရားကိုဖျက်သွားတယ်လို့တော်လန်ရေးတည်ရင်းမြစ်ထံတစ်ခုကပြောပါတယ်အကြမ်းဖက်ဗမာစစ်ကောင်စီကအောင်စေယာစစ်စင်ရေးအတွက်တပ်ရင်းအဖြစ်တင်းမှုလှုပ်ဆောင်နေတာရှိပြီးတော်လန်ရေးတပ်ဖွဲ့နှင့်တင်းမာမှုဆက်ရှိနေသည်ဟုသိရသည်ယနေ့အာရှလမ်းမဒေါနာတောင်ကျော်အထက်တွင်အကြမ်းဖက်ဗမာစစ်ကောင်စီနှင့်တော်လန်ရေးတပ်ဖွဲ့တို့အကြားတိုက်ပွဲဖြစ်ပွားခဲ့တာရှိပြီးအကြမ်းဖက်ဗမာစစ်ကောင်စီဘက်မှတေဆုံးမှုများပြီးအရှင်ဖမ်းဆီးရမည်သူလည်းရှိသည်ဟုတော်လန်ရေးတည်ရင်းမြစ်ထံမှသိရှိရသည်ဩဂုတ်16မူးမောက်မြို့ပြင်ရှိခမရ438တပ်ရင်းကိုကချင်လွတ်မြောက်ရေးတပ်မတော်ကတိုက်ခိုက်သိမ်းပိုက်မှုအကြမ်းဖက်စစ်ကောင်စီတပ်သား200ကျော်တေဆုံးပြီးတင့်ကာတစီ30ရရှိထွက်ပြေးနေသောအကြမ်းဖက်စစ်ကောင်စီများကိုကချင်လွတ်မြောက်ရေးတပ်မတော်ကကချင်ပြည်နယ်မူးမောက်မြို့ပြင်ရှိအကြမ်းဖက်စစ်ကောင်စီ၏ခမရ438တပ်ရင်းကိုကချင်လွတ်မြောက်ရေးတပ်မတော်ကတိုက်ခိုက်သိမ်းပိုက်ရာအကြမ်းဖက်စစ်ကောင်စီတပ်သား200ကျော်တေဆုံးပြီးတင့်ကာတစီများရှိကထွက်ပြေးနေသောစစ်သားများကိုလိုက်လံတိုက်ခိုက်နေကြောင်းကချင်လွတ်မြောက်ရေးတပ်မတော်၏စစ်ရေးတည်ရင်းမြစ်ကပြောဆိုသည်မူးမောက်မြို့ပြင်ရှိခမရ438တပ်ရင်းကိုကချင်လွတ်မြောက်ရေးတပ်မတော်ကအပီးသက်တိုက်ခိုက်သိမ်းပိုက်ခဲ့ခြင်းဖြစ်ကြောင်းအဆိုပါခမရ438တပ်ရင်းကိုကချင်လွတ်မြောက်ရေးတပ်မတော်ကဇူလိုင်လ24ရက်နေ့နံနက်9နာရီကျော်မှစတင်ပြီးတနာရီကြာမြင့်သည့်အထိတိုက်ခိုက်ခဲ့ရခြင်းဖြစ်ကြောင်းသိရသည်တပ်ရင်းတွင်အကြမ်းဖက်စစ်ကောင်စီစစ်တပ်ကအင်အား900ခန့်ဖြင့်အခိုင်အမာခံစစ်ပြင်ဆင်ကာခုခံတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းစခန်းသိမ်းတိုက်ပွဲအတွင်အကြမ်းဖက်စစ်တပ်ထံမှတင်ကာတစီးနှင့်လက်နက်ခဲယံအများအပြားသိမ်းဆည်းရရှိခဲ့ပြီးသိမ်းဆည်းရရှိသည့်လက်နက်ခဲယံအရေအတွက်ကိုလက်ရှိချိန်ထိရေတွက်လျက်ရှိကြောင်းသိရှိရသည်သိမ်းဆည်းရရှိတဲ့လက်နက်ခဲယံတွေရေတွက်လို့မကုန်ပါအကြမ်းဖက်စစ်ကောင်စီ200ကျော်တည်တယ်ဒဏ်ရာရနဲ့တေဆုံးနေဆိုအားလုံးပေါင်း400ကျော်တယ်တက်ပြက်ပြီးထွက်ပြေးနေတဲ့အကြမ်းဖက်စစ်ကောင်စီတွေကိုလည်းနိုင်လန်တိုက်ခိုက်နေတယ်ဟုကချင်လွတ်မြောက်ရေးတပ်မတော်ဤစစ်ရေးတည်ရင်းမြစ်ကပြောဆိုသည်ကော်သူးလေအုပ်ချုပ်နယ်မြေတပ်မဟာ6ဝင်းရေးမြို့နယ်ထဲမှာပါဝင်တဲ့အနန်းကွင်းကျေးရွာမှာဩဂုတ်လဒုတိယအပတ်ကနေစပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းအဖွဲ့နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့အကြားနှစ်ဖက်တိုက်ပွဲထပ်မံဖြစ်ပွားခဲ့တာ
个人比呢加饮食几牛呢南关节院的嘛个人牛大路庙也这么肉不帮配呢将拍摄公司的多家那拍摄也不摸电话那边带不回来他们去不安的路地大人的人也没对时间的地下吧的将拍摄公司的也一开带开墓葬地大看瑞比路亚古特别地上的亚比将拍摄公司的配文瑞家的地大看的英瑞古米秀拍摄的瑞路上的路数吧的大便得应啊东亚文件系列将拍摄公司是将亚的但票子也没有呢维格里切塞的应亚的的胜个人比呢加饮食机没有呢路上等于南关街亚瑞呢也没有呢不过是将徒步变成你的路地大人的人因为对称啊第二把的个人比呢皮亚东苏丹皮子也难保是南关街院嘛个人牛大路庙也这么肉不忘配呢将拍摄公司的独家比给的门拉荣啊带不会去拨给的对地大看瑞你也送花特别登上给亚把的人这里带不会的对将拍摄公司的别个你将带开打一遍蒙蔽呢但票子也切在维格里的家里能那几屁股拉瑞是你的路地大人的人也没得五个表白的南关街院嘛是的是公司的也是到南市他那就了奥坎比哈斯坎古个人牛大路庙也这么肉不忘的会个带开背手他比比哈们家也对将拍摄公司的家哭了能那几年你将屁股里表露你啦台南县永兴镇门里石永喜，只有密码这个编内，门里家不望远，密码楼的妈咪他妈，我姐咪阿姑，上面等贴道歉，楼的妈咪阿对，南县姑人买烧肉被迷糊收噶，烧铺阿对，白的汤困难汤汤看开张，烧肉咪阿姑，楼上没被喂，清水张，烧肉也被的清暖嘞，不他妈是对的，不会让你石永什么地域，烧肉咪阿西喂，云南咪阿我姐送上开张，石永楼的妈咪他妈，第四亚的。台南县八镇布里庙内永兴镇门里石永瑞密码楼的妈姑爷看过石永半仙的这个遍布望月将拍摄公司称空上夜转电影在楼上内将楼的妈咪谈嘛将庙庙边为撇清楼头前面楼上内将石永楼的妈咪个表弟石永的妈为你给伢的永瑞拆分了嘞楼的妈瑞是个烧铺的卡拆撇下来边的烧铺的过来等他的楼的妈瑞我们背他不这又是个变的门里家帮比把妈瑞也楼阿嘎姑不露有亚门嘞你也讲你拉姑对你亚巴的故石永楼的妈的屋嘎表手的那些情侣将拍摄公司一段文贵空少年楼的妈咪谈嘛当看那张偷偷楼上木马密码单用嘎他一楼先的石永亚姑皮阿贝拉进皮张第四亚的后边楼的妈咪谈嘛在妈姨阿妈看护手嘎拉人拉啥人嘛撇多嘞一股前提在妈姨阿妈看你不得多啥月啥人咪阿没背着楼的妈咪阿姑叫喵喵别楼头前咪阿楼上你张第四亚的楼的妈瑞手嘞别没事别下头楼头看亚嘞楼的妈瑞家罗嘞不散过但是没背为毛头看你亚吧嘞后前提别妈不散心背着谁用别妈看他上亚嘞路瑞是假的嘞不散没事嘞都说言道理都快要假嘞楼头看亚比不散心背着这些标准没头毛头看你亚吧嘞